Along my mingla ba, Bazi Divya ne jo zo lai ba de. Di ta ka mya we pe chin ne chang ya ga ro, khana ko wa ma kaung ne ko tin yin nan nwe ko, blo ni lan nwe ne phe sha nai mle so de a chang mae phit ba de. Khana ko wa ma kaung ne ko tin yin nan nwe ko, phe sha pe nai ne ni lan nwe de ga ro. Prathama song ni lan ga ong si phit ba de. Ong si ha ko tin yin nan kaung si bu a tin daw zo thauk khon ma be. Bacteria ji thwa mu ko hwa ja si bi, anat so re ko le pyaok kin si ba de. ong si ko shi mi chho kin chai ni ya dawai ko lein pe tha ba.ဒီနည်းလေးကိုပုံမှန်လုပ်ပေးသွားမယ်ဆိုရင်ကိုတင်းရင်းနဲ့ဆိုထွက်ချင်းရနဲ့ကင်းဝင်သွားမှာပဲဖြစ်ပါတယ်။နောက်ထပ်နည်းလမ်းတစ်ခုကတော့တံမြာသီးကိုသုံးပေးရမှာပါ။တံမြာသီးကချိုင်းချွေးနဲ့ထွက်ချင်းကိုအထည်အောင်ဆုံးကာကွယ်ပေးနိုင်ပါတယ်။ဘက်တီးရီးယားတွေကြောင့်ဖြစ်တဲ့မကောင်းတဲ့အနံ့တွေကိုလည်းထိန်းပေးနိုင်ပါတယ်။မနက်ပိုင်းကိုတံမြာရီတစ်ခွက်တောက်ပေးပါ။တင်ရဲ့ဖိုက်အစီတွေကိုလည်းကြားစီပြီးတော့ချိုင်းချွေးနဲ့ထွက်ချင်းကိုထိန်းယူပေးနိုင်ပါတယ်။နောက်ထပ်နည်းလမ်းတစ်မျိုးကတော့တံမြာသီးနဲ့ချိုင်းကိုပုတ်ပေးပြီးတော့၆တဲ့ထိထားပါ။၆တော့ရဲ့အခါရင်းနဲ့ဆစ်ချပေးလို့ရပါပြီ။ဒီနည်းလေးကိုလည်းနေရိုင်းပုံမှန်လုပ်ပေးမယ်ဆိုရင်ချွေးနဲ့ဆိုထွက်တာကနေကင်းဝေးသွားပါလိမ့်မယ်။နောက်ထပ်နည်းလမ်းတစ်ခုကတော့ကြက်တော်မိတ်ပါ။ကြက်တော်မိတ်ဖြော်ရည်ကိုနေရိုင်းပုံမှန်တောက်ပေးမယ်ဆိုရင်ပရိုတိန်း၊ဗီတာမင် C နဲ့ folic acid တို့ကိုပြည့်ပြည့်ဝဝရရှိမှာပဲဖြစ်ပါတယ်။ဒီဗီတာမင်ဓာတ်တွေကခန္ဓာကိုယ်အနံ့ဆိုထွက်ချင်းကိုလည်းရှော့ချပေးနိုင်ပါတယ်။နောက်ထပ်နည်းလမ်းတစ်ခုကတော့နနံမေကိုသုံးပေးရမှာပါ။နနံမေဟာမိဖို့ကြောင့်သောဟိရွက်ဖြစ်တဲ့အပြင်ခန္ဓာကိုယ်အနှံ့ကိုလည်းထိန်းပေးနိုင်ပါတယ်။သူမှာကလိုရိုဖီးများစွာပါဝင်တဲ့အတွက်ကောင်းမွန်တဲ့ကိုယ်သင်းရိုင်းနှံ့တွေကိုထုတ်လွှတ်ပေးနိုင်ပါတယ်။နနံမေကခန္ဓာကိုယ်ရင်းမှာရှိတဲ့မကောင်းတဲ့ပုံမှားတွေကိုလည်းတိုက်ထုတ်ပေးနိုင်သေးတယ်လို့သိရပါတယ်။နောက်ဆုံးနည်းလမ်းကတော့ green tea တောက်ပေးရမှာပါ။ green tea တောက်တာကဘက်တီးရီးယားပိုးမွှားတွေကြီးထွားမှုနှုန်းကိုကာကွယ်ပေးနိုင်ပြီးတော့အနံ့ဆိုးတွေကိုလည်းတိုက်ထုတ်ပေးနိုင်ပါတယ်။ခြေထောက်ခန္ဓာကိုယ်နဲ့ဖက်ဆက်ကအနံ့ဆိုးတွေကိုတော့ပျောက်ကွယ်စေနိုင်ပါတယ်။ green tea ကိုနေရင်တောက်ပေးမယ်ဆိုရင်ချွေးနံ့ဆိုးထထရော့နေသွားပြီးတော့ခန္ဓာကိုယ်တွေလှက်လှပါကကိုယ်ခန္ဓာကိုလည်းကောင်းမွန်စေပါတယ်။ဒီချက်တွေကတော့မကောင်းတဲ့ကိုယ်သင်းရိုင်းနှံ့တွေကိုဖယ်ရှားပေးနိုင်တဲ့နည်းလမ်းလေးတွေပဲဖြစ်ပါတယ်။ဒီလိုလှပရည်ရအကြံဉာဏ်တွေနဲ့အတူကျန်းမာရေးဗဟုသုတတွေစိတ်ဝင်စားဖို့အကြောင်းအရာတွေနမေကြအနုပညာရှင်တွေရဲ့အကြောင်းတွေကိုဖက်စီတီဗီကနေအမြဲတင်ဆက်ပေးနေရဖြစ်လို့စောင့်ကြည့်အားပေးဖို့အမေနဲ့နော်။